Messenger မှာတစ်ဖက်လူကပို့လိုက်တဲ့စာကိုကိုဝင်ဖက်တယ်ဆိုတာလဲသူမသိအောင်ခုတ်ဖက်တဲ့နည်းလေးနဲ့တခြားအသုံးဝင်သောအချက်လေးတွေကိုပြပြပေးပါမယ်စိတ်ဝင်စားတဲ့ဆိုရင်တော့ဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ပြသွားပါပထမဆုံးတစ်ခုအနေနဲ့ Messenger မှာသူများပို့တဲ့စာကိုကျွန်တော်တို့ကခိုးဖက်တဲ့နည်းလေးကိုပြပြပေးပါမယ်သူ့ဘက်မှာကျွန်တော်တို့ကစင်းပြမနေဘဲနဲ့ကျွန်တော်တို့ခိုးဖက်တဲ့နည်းလေးဖြစ်ပါတယ်အဲ့ဒါပထမဆုံးဘယ်လိုလုပ်ကြမှာလဲဆိုရင်ဒါကသူ့ဘက်ကကျွန်တော်ကိုလှမ်းပြီးတော့စာလေးပို့ပေးလိုက်မယ်ပေါ့နော်ပို့လိုက်မယ်ကျွန်တော်ကဒီမှာဖတ်ပြီးပြီဆိုတာနဲ့သူ့ဘက်မှာဒီနားမှာဒီဘက်လေးမှာပေါ့နော်ဒါလေးတန်းပြီးတော့ပေါ်ပါတယ်အဲ့ဒါအောင်မှကျွန်တော်ဒီဘက်ကနေပြီးတော့ကျွန်တော်အကောင့်မှာပေါ့နော်ဒီအကောင့်ကိုဒီဘက်မှာသွားလိုက်မယ်သွားလိုက်တာနဲ့ကျွန်တော်ဒီမှာအောက်ကလေးဆွဲချပြီးတော့ receipt ဆိုပြီးရှိပါတယ်ဗျအဲ့ဒါလေးကိုနှိပ်လိုက်ပါနှိပ်ပြီးတော့အဲ့ဒါလေးက on နေတယ်ဆိုရင်ပိတ်ပေးရမှာဖြစ်ပါတယ်ပိတ်ပေးလိုက်ပါနော်ဒါပြီးရင်သူ့ဘက်ကကျွန်တော်တို့တစ်ချက်လမ်းပြီးတော့စာရေးပေးလိုက်ကျွန်တော်ကတော့ဒီဘက်မှာဖတ်ပြီးသွားပြီတွေ့လားဒါပေမဲ့သူ့ဘက်မှာတော့ကျွန်တော်ကဖတ်မနေသေးပါဘူးတွေ့လားနော်ဒါသူ့ဘက်မှာဖတ်မနေသေးဘူးသူကြက်တဲ့လောက်ဒီဘက်ကနေလှမ်းပို့ပြသိလားနော်လှမ်းပို့ကျွန်တော်ဒီဘက်မှာဖတ်ပြီးနေပြီဒါပေမဲ့သူ့ဘက်မှာတော့ဖတ်မနေသေးပါဘူးအဲ့ဒါလေးဖြစ်ပါတယ်ဒါအရန်အသုံးဝင်ပါလိမ့်မယ်နောက်တစ်ခုကတော့ကိုကသူများဘက်ကိုစာပို့လိုက်တဲ့အခါမှာလွဲသွားလို့ပဲဖြစ်ဖြစ်မှားသွားလို့ပဲဖြစ်ဖြစ်ပြန်ပြီးတော့ edit လုပ်လို့ရပါတယ်ဒါပါတော့ကျွန်တော်က 𝗙𝗹𝗃𝗀 လို့ကျွန်တော်ရေးလိုက်မယ်အဲ့တော့ allen တစ်လုံးကြံနေခဲ့တယ်ပေါ့နော် allen တစ်လုံးကြံနေခဲ့တယ်အဲ့ဒါကိုပြန်ပြီးတော့စကားလုံးမှားသွားလို့ပြန်ပြီးတော့ပြင်နေတယ်ဆိုရင်ဒီကောင်လေးကိုလက်လေးကြာကြာလေးနဲ့ဖိလိုက်ပါဖိပြီးသွားပြီဆိုတာနဲ့ကျွန်တော်ဒီဘက်မှာဆက်လေး30ရှိပါတယ်ဒါလေးကိုနှိပ်လိုက်ပါပြီးရင်တော့ကျွန်တော်ဒီမှာ edit ဆိုတာလေးကိုနှိပ်လိုက်ပါ edit လေးနှိပ်လိုက်တာနဲ့ကျွန်တော်ဒီမှာ 𝗙𝗹𝗃 ကနေ 𝗙𝗹𝗃 လို့ပြောင်းရေးလိုက်ပါပြီးရင်အမှန်ရှစ်လေးနှိပ်ချလိုက်ပါဒါဆိုရင်တော့ပုံမှန်တိုင်းပြဖြစ်သွားပြီပဲဖြစ်ပါတယ်ဒါပေမဲ့သူ့ဘက်မှာတော့ edited ဆိုပြီးတော့ပေါ်သွားမှာတော့ဖြစ်ပါတယ်နောက်တစ်ခုကတော့တစ်ဖက်လူကစာပို့လိုက်တဲ့စာသားတွေကိုကိုယ်ကသဘောကျလို့ reaction လေးတွေပေးကျင်တယ်ဆိုရင်လက်လေးနဲ့ကြာကြာလေးဖိလိုက်ပြီးတော့ဒီမှာပါလာတဲ့ဟာလေးတွေကိုပဲကျွန်တော်ပေးလေးရှိပါတယ်ဒါပေမဲ့မိတ်ဆွေတို့နဲ့ဒီဟာလေးတွေကိုပြောင်းလို့ရပါတယ်ပုံမှန်ကတော့ဒီအပေါင်းလက္ခဏာလေးနှိပ်လိုက်ပါနှိပ်ပြီးတော့ကျွန်တော်ဒီမှာဒါလေးတွေလိုက်ရှာတယ်ပေါ့နော်လိုက်ရှာတယ်ပေါ့ဒါပေမဲ့အဲ့လိုလိုက်မရှာပါနဲ့ကျွန်တော်တို့ကသာစကလေးကထည့်ထားလို့ရပါတယ် customize ဆိုပြီးလုပ်ထားလိုက်ပါအဲ့မှာဒီအသေးပုံလေးစာတခြားအရာလေးထည့်ထားမလားအသေးပုံလေးစာကျွန်တော်ဒါလေးထည့်လိုက်မယ်ပေါ့နော်အသေးပုံလေးကိုရွေးထားပြီးတော့အဲ့ဒါလေးကိုနှိပ်ချလိုက်ပါဒီလိုလေးဖြစ်သွားပါပြီဒီရေးတဲ့ပုံစံလေးကိုပြောင်းနေတယ်ဆိုရင်ရေးတဲ့ပုံစံလေးကိုနှိပ်လိုက်ပါဒါလေးကိုနှိပ်လိုက်ပါအဲ့ဆိုအဲ့ဒါလေးဖြစ်သွားပါပြီနောက်ခုဒီဟိုးပေါ့နော်အဲ့ဒါလေးကိုဒါလေးပြောင်းလိုက်မယ် set ကိုကြတော့အဲ့ဒါပြောင်းလိုက်မယ်ဒီကောင်ကိုကြတော့ဒါပြောင်းလိုက်မယ်နောက်ဆုံးလက်မလေးကိုကြတော့ကျွန်တော်ကဒါလေးပြောင်းလိုက်မယ်ပေါ့နော်ပြီးရင်အကုန်လုံးပြီးပြီဆိုရင်တော့ဒါလေးပဲနှိပ်လိုက်ပါအဲ့ဆိုရင်ကျွန်တော်တစ်ချက်ကြည့်လိုက်ပါဒါလေးနှိပ်လိုက်တာနဲ့ဒီလိုမျိုးလေးတွေဖြစ်သွားပြီပဲဖြစ်ပါတယ်လက်ကူကူပေးလို့ရပါပြီအဲ့လိုမျိုးလေးတွေပေးလို့ရပြီပဲဖြစ်ပါတယ်တကယ်လို့ကိုကအဲ့လိုမျိုးမကြိုက်တော့ဘူးပုံမှန်တိုင်းပဲဖြစ်နေဆိုရင်ဒီအပေါင်းလက္ခဏာလေးပြန်နှိပ်လိုက်ပါ customize ကိုပဲပြန်နှိပ်လိုက်ပါပြီးရင်တော့ဒီဘောကအမှန်ကြီးလေးပေးကကျွန်တော်မြားအဝိုင်းလေးကိုပြန်နှိပ်ချလိုက်မယ်ဆိုရင်ပုံမှန်တိုင်းလေးပြန်ဖြစ်သွားမှာပဲဖြစ်ပါတယ်ပြီးရင်တော့ yes လေးနှိပ်လိုက်ပါဒါပုံမှန်တိုင်းပြန်ဖြစ်သွားပါပြီဟုတ်ကဲ့ပါဒါလေးတွေကတော့ Messenger ရဲ့ tick and trick လေးတွေပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like ပေးခဲ့ပါ comment မှာလည်း okay လို့ရေးခဲ့ပါကျွန်တော်တို့ idea knowledge share မှာလေ့လာနိုင်တဲ့ online သင်တန်းတွေနဲ့ရယူနိုင်တဲ့ service တွေကိုဒီ video description မှာရေးပေးထားပါတယ် IDK online class နဲ့ IDK digital ဆိုတဲ့ Facebook page တွေမှာလာရောက်အနံ့နိုင်ပါတယ်နောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ် bye bye